အပြောသမားအလုသမားနှစ်ဌာနရှိတဲ့အ ਨੇ ကအပြောသမားနဲ့အလုသမားဟာဘယ်လိုလဲတဲ့အပြောသမားအလုသမားဆိုတာဥပဇင်ဟာအခုခုနတုန်းကတရားတောင်းတဲ့ပုဂ္ဂိုလ်ကဥပဇင်ကအင်းလေးအင်းဝိုင်းထားတယ်ဥပဇင်သဲအင်းကူရဲလို့အမည်ပြညာထွက်တယ်အင်းလေးအင်းဝိုင်းထားတော့အပြောသမားနဲ့အလုသမားကိုပြောမှလို့သဘာဝကိုပြောမှလို့အပြောသမားရှိတယ်အလုသမားရှိတယ်အပြောသမားကပြောတာပဲရှိပြောတာပဲရှိတော့တို့ဘယ်လိုလဲအပြောသမားနဲ့အလုသမားဟာဥပဇင်ကူဟာအင်းရင်ကြီးလေးအင်းပတ်ချဝိုင်းနေအင်းပတ်ချလည်းဝိုင်းတော့ကျွဲတွေကလည်းအများကြီးရှိကျွဲတွေကအများကြီးတော့ကျွဲတွေကသေတယ်ဗျကျွဲတွေသေးတော့ကျွဲတွေသေးတယ်ဘာကျွဲတွေကောင်ဖြတ်တဲ့ပုံကိုယ်တွေကလက်ထိလက်ရောက်သူတို့ကဖြတ်နေတာဟုတ်ဖြတ်နေတော့အဲ့ပုံကိုယ်တိုင်းပုံကိုယ်တိုင်းဟာပြင်းအမဲသားတွေပါဒီစားကြစားကြတော့အဲ့ဒီကျွဲသားဖြတ်နေကြဖြတ်တော့ဥပစင်းကလည်းကြိတ်တယ်ကျွဲဖြတ်တဲ့ပုံကိုယ်ကနှစ်ယောက်ကျွဲဖြတ်ပြီးတဲ့နေတဲ့အချိန်ခါကျတော့မဖြတ်တဲ့ပုံကိုယ်ကလာပြီးတောင်းစားလာပြီးတောင်းစားတော့ဘယ်လိုလဲတဲ့ငါလည်းကွာတအိုးတနတ်စားလေးငါစားခြင်းလို့ပေးပါအောင်ကွာလို့ကျွဲမဖြစ်တဲ့ပုဂ္ဂိုလ်ကလာတောင်းဦးမင်းကလည်းကြိတ်အဲ့ဒီကျွဲဖြစ်နေတဲ့လုံနေတဲ့ပုဂ္ဂိုလ်ကဘယ်လိုပြောလဲဆိုတော့ကောင်းတဲ့အသားလေးတွေကိုပေါင်သားတို့ယင်ဥသားလေးတို့ယင်ဒူးတို့သတ်သတ်ထားအဲ့ဒါဒီဖုတ်ဖိထားကုနာလာတောင်းတဲ့ပုံကိုတော့ तू ကမလုပ်ဖဲကိုထိုင်ပြီးကြိတ်ပြီးတော့တခါတည်း तू ကတောင်းစားခြင်းလို့စားခြင်းလို့တောင်းတော့တဲ့ဦးပစင်ကလည်းကြိတ်နေတယ်ကြိတ်နေတော့အဲ့ကျွတ်ဖြစ်တဲ့ပုံကိုနှစ်ယောက်ကဖြတ်ပြီးလဲအချိန်ခါကျတော့နာမကတ်နေတဲ့အရင်အရွယ်အဟိုနဲ့အရွတ်တွေပေးလိုက်အဲအရွတ်တွေပေးလိုက်အလုံသမားမဟုတ်တဲ့ပုံကတော့တောင်းစားတဲ့ပုံကိုကြတော့ဘာရလဲတဲ့အယွတ်နဲ့အရိတ်တွေပဲစားဖြက်စားတဲ့ပုံကိုကြတော့ဗာလဲတဲ့သူတို့ကြိုက်နှစ်သက်တဲ့ပေါင်သားလေးယင်သူသားလေးဒါလေးတွေအသားကိုစားတယ်ဒါကြောင့်မလို့အပြောသမားအယွတ်သမားဆိုလို့ရှိရင်အယွတ်စားတယ်အပြောသမားကတော့ဗာလဲတဲ့တောက်စားတဲ့ပုံကိုနဲ့တူဤအလုံသမားကတော့ဗာလဲတဲ့ကျွဲကိုဖြက်တဲ့နှစ်ယောက်နဲ့တူဤအဲ့ဒီကျွဲဖြတ်ကျွဲကိုဖြတ်နေတဲ့နှစ်ယောက်ကအလုသမားသူတို့ဖာလာသူတို့လောက်တာကိုအဲ့တော့ကြိုက်နှစ်သက်တဲ့အသားလေးတွေစားရတယ်အဲ့တော့အပြောသမားအဆိုသမားအယွတ်သမားကတော့တဲ့ဘာစားရမလဲတဲ့တောင်းစားတာကိုသူကတောင်းစားတော့ဗာလဲတဲ့အကြီးအရွယ်အယွတ်တွေပဲစားရတယ်ချက်စားပြန်တော့လဲဒီမှာမာတို့အယွတ်တွေကိုစားလို့ဘာကောင်းမလဲမကောင်းအယွတ်တွေစားဖြက်ပြီးအလုတ်လုတ်တဲ့ပုံကိုကြတော့ဘာစားရလဲတဲ့ပေါင်သားကိုစားရတယ်ကြိုက်နေတဲ့အရသာရှိတာဗိုလ်လေးသူကတော့ဒါအလုတ်သမားနဲ့တောင်းစားတဲ့ပုံကအယွတ်သမားနဲ့တောင်းစားတဲ့ပုံကအယွတ်သမားအဲ့ဒီအယွတ်သမားကတော့ဗာလဲတဲ့အယွတ်ပဲစားရမယ်အလုတ်လုတ်တဲ့ပုံကိုကြတော့အသားစားရတယ်အဲ့ဒါကြောင့်မလို့တရားဒဂမများဥပစင်းကတော့အလုတ်သမားမို့လို့အသားစားရအောင်လို့တရားဒဂမများအသိပေးတာအသိပေးတာဗာလဲတဲ့ရကြပါစေတော့လို့အသားလေးတွေပေါင်သားလေးတွေနူးနူးနတ်နတ်နဲ့တခါတည်းကိုနှက်ပြီးစားရအောင်ဒါကြောင့်မလို့အလုတ်လုတ်ကြပါလို့ခိုင်းတယ်အလုတ်မလုတ်တဲ့ပုံကိုအပြောသမားကတော့အယွတ်ပဲစားရလိမ့်မယ်ဘာကြောင့်အယွတ်စားအပြောသမားကိုတောင်းစားတယ်အယွတ်ပဲစားအဲ့ဒါကြောင့်မလို့ဒကာဒကမများဥပစင်ကအလုတ်သမားမို့လို့ဥပစင်ကအလုတ်သမားဆိုတော့20နဲ့တလဟာဖြင့်ထိုင်ရမထအယိုးကြည်ကြည်အရေခန့်ကလူသေးရင်သေးမသေးတရားရဆိုပြီးတော့သံဝေကတွေဖြစ်ပြီးတော့တခါတည်းကိုကျင့်လာခဲ့တာပါလို့ကျင့်လာခဲ့တော့ကိုယ်ခန္ဓာကိုယ်ကရထားတဲ့အသိလေးတွေစိတ်ကလေးတွေကိုတော့အကုန်လုံးကုန်စင်အောင်ပြီဘာကြောင့်လဲစိတ်တွေကိုစစ်တာကိုကိုယ်စိတ်ကိုစစ်တာသူများစိတ်ကိုမစစ်ဘူးဖယားကလည်းဟောထားတယ်မင်းစိတ်မင်းစစ်တယ်မင်းစိတ်မင်းစစ်ရင်သူများစိတ်တွေလည်းသိလိမ့်မယ်တဲ့ကိုယ်စိတ်ကိုစစ်တော့ကိုယ်စိတ်ဖြစ်ပုံတွေသဘာဝတွေသိတာဘာကြောင့်လဲကိုယ်စိတ်ကလေးကိုစစ်တာကိုကိုယ်စိတ်ကိုစစ်တော့အကုန်လုံးစိတ်တွေကိုကိုယ်စိတ်ကိုကိုယ်စစ်တော့အကုန်လုံးစိတ်ဖူလည်းမြဟာနာယုတ်ရှိတာကိုနာယုတ်ရှိတော့ကိုယ်စိတ်ကလေးကိုစစ်လိုက်တော့စိတ်ကလေးတွေဖြစ်ပုံဟာကိုဘယ်လိုဖြစ်ပုံဆိုတာကိုအကုန်သိတာသိလာတော့ဩကိုယ်စိတ်ဖြစ်တယ်လို့လဲသူများစိတ်တွေလဲဒီလိုပဲဖြစ်ပါပဲလားလို့ကိုကျင်းစာတရားနဲ့သူများစိတ်တွေပါအကုန်သိလားဘာကြောင့်လဲတဲ့ဩစိတ်ဟာတခုတည်းတည်းပဲရှိဒီစိတ်တွေကဖြစ်တတ်တဲ့စိတ်တွေကဘာစိတ်တွေလဲ
ရာကဒေါသမောဟမာနဆိုတဲ့တရားတွေဒီစိတ်တွေဖြစ်တတ်ပါလားဒီစိတ်တွေဖြစ်နေတာကစိတ်တသင်္ခါရဖြစ်ပြနေတဲ့စိတ်တွေပဲမရှိတဲ့စိတ်တွေရှိတဲ့စိတ်ကတော့သဘာဝစိတ်သဘာဝစိတ်ကလေးကတော့သဘောတရားသာမြင်ညလက္ခဏာပဲရှိပါလားဆိုတော့ဒီစိတ်တွေအကုန်သိလာဒါကြောင့်မလို့ဒကာဒကမများပရိယသာသနာပฏิပတ်သာသနာပฏิဝေဒသာသနာသာသနာ300ရှိသာသနာ300ရှိတယ်ပရိယသာသနာဆိုဘူကိုပိတ်ရောဘာမှမသိဘူကိုပိတ်ထားပြအဟုတ်ကိုဘာမှမသိတာပရိပတ်နေပေရဲ့ပရိဝေဒနေပေရဲ့ဒီသာသနာနှစ်ရပ်ကတော့စိတ်ကလေးတွေကိုဥပါဒံဖြစ်နေတဲ့စိတ်တွေကိုဥပါဒံဖြစ်တဲ့စိတ်ဥပါဒံရက်တဲ့စိတ်ဥပါဒံလွတ်တဲ့စိတ်အဲ့ဒီစိတ်တွေကတော့အခလိခန္ဓာယုံနံပေါ်ကအခလိချတာကုံစရာသေးတယ်တလုံးမကြံကုန်သေးတယ်ဘာကြောင့်လဲကျင့်လို့ကျင့်လို့ကျင့်လို့မကျင့်ဘဲနဲ့ကတော့မသိဘူးဘာကြောင့်လဲတဲ့ကိုယ်စိတ်ကလေးကိုယ်စစ်လာတော့အကုန်လုံးသိတယ်ဒါကြောင့်မလို့ဒကာဒကာမများလဲဥပစင်ခဲ့သို့လို့စိတ်ကိုစစ်ကြပါလို့သူများစိတ်ကိုမစစ်နဲ့ကိုယ်စိတ်ကိုကိုယ်စစ်ရမယ်သူများအပြစ်ကိုမရှုနဲ့ကိုယ်အပြစ်ကိုရှုရအောင်ဖယားကလည်းသူများအပြစ်မရှုရဘူးတဲ့ကိုယ်အပြစ်ကိုရှုရမယ်လို့ဖယားကဒီလိုဟောတယ်ဘာကြောင့်ဖယားကဟောလဲတဲ့ဥပဇင်ပြောထားတဲ့စကားဥပဇင်ဆရာပဲဘယ်ဆရာလဲတဲ့ကို့အပြစ်ကိုရှုရမယ်ဆိုတဲ့ဥစ္စာကိုဥပဇင်တကားကြီးရှိတယ်ဗျအဲ့ဒါအကြောင်းတရားအကျိုးတရားမှဖော်ပြောတာပါလေကို့စိတ်ကလေးကိုစစ်တယ်သူများစိတ်မစစ်ဘူးဥပဇင်ကတော့နောက်ကြတော့ဥပဇင်ရဲ့တကားကြီးတယောက်ရှိတယ်သိင်းကြီးစေကဥပယင်ဆိုတာရှိတယ်သူကနေပြီးဥပဇင်တရားပြောတာပဲအဲဘယ်လိုပြောလဲတဲ့သူများစိတ်မစစ်ကိုယ်စိတ်ကိုမစစ်တဲ့ပုံကိုသူများစိတ်စစ်လို့သူများစိတ်စစ်လိုက်တော့အပေကြပုံကိုအဲ့ဒီတခါကြီးကဥပဇင်းကိုတခါတည်းကိုသူများကိုဟောတော့ဥပဇင်းကနားနေတယ်။အော်ငါမသိတဲ့အလုံးကဒါပဲကိုဆိုတော့ဥပဇင်းကပရိယမကျွန့်ကြေတော့ဘယ်ပုံကိုမရွေးပုံကိုဓမ္မမရွေးပုံကိုမရွေးသံဃာမရွေးဘယ်ပုံကိုကမှမဆိုလို့ရှိရင်ပရိယနေပယ်အတွင်းကဆိုလို့ရှိရင်ဖြင့်လာပြီးဆုံးမဩဝါဒပေးပါလို့ဥပဇင်းဆရာကြီးပါပဲဘာကြောင့်လဲတဲ့ဥပဇင်းသိမှမသိပဲပရိယနေပဲအတွင်းမှာဘာမှမသိမသိတော့ဥပဇင်းဒကာကြီးကဘယ်လိုပြောလဲဆိုတော့ဒကာတယောက်ကိုတရားဟောနေသူကဟေးတဲ့သူကိုယ့်အပြစ်ကိုရှုရမယ်တဲ့သူများအပြစ်ကိုမရှုရဘူးတဲ့ဘယ်လိုသူများအပြစ်ကိုရှုလဲဆိုတော့ तू ကဥပမာလေးပေးတင်းကြီးစေဒကာကြီးဥပယင်ကဘယ်လိုဥပမာပေးလဲဆိုတော့သူတော်စင်တယောက်ရှိတယ်တဲ့သူတော်စင်တယောက်ရှိတော့အိမ်ကလည်းနှစ်ထပ်အိမ်ဆိုတော့သူကသူတော်စင်ပုပ်ကိုတယောက်ကအပေါ်တက်မှနေတယ်တဲ့အပေါ်တက်မှနေတယ်တဲ့အပေါ်တက်မှနေတော့တဲ့အောက်ကကလေးမလေးတယောက်ဟာဖြစ်နေအတိတ်ကမကောင်းလို့တဲ့သူ့မှာအတိတ်ကဝတ်ကြီးပါလာလို့ပြစ်ဒဇာမဖြစ်နေရလေပြစ်ဒဇာမဖြစ်နေရတော့သူ့မှာအတိတ်ကကံအကြောင်းကြောင့်မလို့သူ့မှာပြစ်ဒဇာမဖြစ်နေရတာဟုတ်အတိတ်ကံကိုဒါကြောင့်မလို့ဝစီဗေဒကံများမြက်တိုင်းရှာဒါကြောင့်မလို့ဒကာဒကာမများအတိတ်ကံဆိုတဲ့ဥစ္စာအနန္တဆိုတဲ့ဒါကြောင့်ဝစီဝိဒကံများမမျက်ကြနဲ့မမျက်ကြနဲ့ဘာပဲညာပဲမပြောလိုက်ကြနဲ့ဘာကြောင့်လဲအတိတ်ကဝစီဝိဒကံမျက်တိုက်ရှာတယ်လို့ဘုရားဟောထားတယ်တချို့ပြောလိပြောတာကြည့်တယ်ဝစီဝိဒကံဆိုတာ तू ကတော့ဘာပဲကွာငါဘဘုရားတောင်မှဝစီဝိဒကံမျက်လို့ तू တောင်မှ6ရက်ထဲနဲ့ဘုရားဖြစ်တာငါဘုရားဖြစ်ရင်6နှစ်လုံးလုံးကျင့်ပါမယ်ဆို6နှစ်လုံးလုံးကျင့်ရဒါဝစီဝိဒကံမျက်တိုက်ရှာတယ်ဆိုတာအဲ့တော့အခုယောဂီပုံကိုယ်ဒီဝစီဝိဒကံများမမြတ်ကြနဲ့တချို့မြတ်တယ်လွယ်လွယ်ပြောလိုက်တယ်စိတ်ပါလို့ပြောလိုက်တာရှိတယ်စိတ်မပါလို့ပြောလိုက်တာရှိစိတ်ပါလို့ပြောလိုက်တဲ့ပုံကိုယ်ကြတော့ဘေးဖြစ်လိမ့်ဘာကြောင့်လဲဘယ်လိုပြောလဲတဲ့ဘိုင်းဓာမအနုမအရွှဲမဓာတ်ကြီးပြောတယ်အဲဘိုင်းဓာမပြောလိုက်လို့ရှိရင်ကိုဘိုင်းဓာမဖြစ်လိမ့်မယ်အနုမလို့ပြောလိုက်လို့ရှိရင်အနုမဖြစ်လိမ့်မယ်အရွှဲမလို့ပြောလိုက်လို့ရှိရင်အရွှဲမဖြစ်လိမ့်မယ်ဝစီဝိဒကံကိုဒီကံကြီးကအနန္တကြီးတယ်အဲဒါကြောင့်မလို့သူများကိုများဝစီဗေဒကံများမမျက်လိုက်နဲ့လို့မျက်လိုက်လို့ရှိရင်ကိုခံကြရလိမ့်မယ်အဲ့တော့အတိတ်အကြောင်းပြစ်ဆုံးပါအကျိုးပြစ်ဆုံးပါအကြောင်းအနာကအကျိုးကာလ၃ပါးကိုအဲ့တော့ဥပဇင်ဟာအဲ့ဒီတကားကြီးကဥပယင်ကတရားဟောနေတယ်တကားတယောက်ကိုဟောနေတော့ကျုပ်တို့တော့ဗျာတဲ့ကိုအပြစ်ကိုရှုတယ်တဲ့သူများအပြစ်မရှုဘူးတဲ့သူများအပြစ်မရှုဘူးတဲ့အဲ့တော့ဥပမာလေးပေးလိုက်တယ်အဲ့ဒီဥပဇင်တကားကြီးကဥပယင်ကဘယ်လိုဥပမာလေးပေးတယ်တဲ့သူတော်စင်တယောက်ရှိတယ်ဗျာသူတော်စင်တယောက်ရှိတော့အောက်ကသူ့အိမ်အောက်ကနေပြီးတော့ခလေးမလေးတယောက်ကလည်းအမတန်ဆင်းရဲနွမ်းပါပြီးတော့အတိတ်ကအကြောင်းတရားကြောင့်မလို့သူ့မှာပြစ်ဒဇာမဖြစ်နေတယ်တဲ့
ပြစ်စာမှဖြစ်နေတော့တဲ့အပေါ်ကသူတော်စင်ပုဂ္ဂိုလ်ကတဲ့အောက်ကိုကြည့်နေတယ်တဲ့အဲအောက်ကိုကြည့်နေတော့ကိုယ်အပြစ်ကိုမရှိဘူးတဲ့အဲ့ဒီသူတော်စင်ကတဲ့သူများအပြစ်တာရှုနေတယ်တဲ့သူတော်ခေါ်ဝသမုတ်ထားတယ်သူတော်စင်လို့ခေါ်ဝသမုတ်ထားတယ်သူတော်ကောက်မဲ့တဲ့ပိတ်ဖြူစင်ကြယ်လေးဝှက်ပြီးတော့ဒီလိုပဲနေတယ်တဲ့စိတ်ကတော့သူကိုယ်စိတ်ကိုမစစ်ဖဲနဲ့သူများစိတ်ကိုသွားပြီးတော့သူပညာအယုံပြုရှုနေတယ်တဲ့ဘယ်လိုရှုနေလဲလို့ဆိုလို့ရှိရင်အော်ဒီကလေးမလေးတဲမိုက်ပါလားကြည်စားတယောက်လာလဲဝင်လာတယောက်လာလဲဝင်လာတဲမိုက်တာပါလားအနာဆိုတဲ့ဖယားမကြိုက်တဲ့အလုတ်ကိုသူလှုပ်နေတယ်လို့ဒီလိုသူတော်စင်ပုတ်ကကအဲ့ဒီကလေးမလေးကိုဒီလိုစိုးနေတယ်တဲ့ကလေးမလေးနဲ့နောင်တစ်ချိန်တွေ့တဲ့အချိန်ခါကျတော့နှစ်ယောက်ချင်းဆိုင်လိုက်တဲ့အချိန်ခါကျတော့ကလေးမလေးကိုအဲ့ဒီသူတော်စင်ပုတ်ကပြောတယ်ဘယ်လိုပြောလဲဆိုတော့သူတော်စင်ပုတ်ကတဲနေမိုက်ပါလားကြည်စားနဲ့အပြစ်တွေကဖယားမကြိုက်တဲ့အလုပ်တွေနင်းလုံနေလိုက်တဲ့ဥစ္စာနဲတာမဟုတ်နင့်အပြစ်တွေကဲကျင်းတာနင်းမကြောက်ဘူးလားလို့အဲ့ဒီလိုပြောလိုက်တော့ခလေးမကြီးကလန့်ပြီးတော့တခါတည်းကိုမလုံပါဘူးရှင်လို့ဒီလိုပြောတယ်တဲ့သူတော်စင်ကိုအေးမလုံနဲ့နောက်မလုံနဲ့ဆိုတော့နောက်ကျတော့ခလေးမလေးကအတိတ်ကံကပါလာတာကိုသူများဤဝစီဘိဒကံမြက်ဝစီဘိဒကံမြက်ထားတဲ့ဥစ္စာအတိတ်ကံကမကောင်းခဲ့လို့သူများကိုပြစ်မှားမိခဲ့လို့အခုပြစ်စုံပံကာလမှာပြစ်စာမှဖြစ်ပြီးတော့ဒီကံဒီထိုက်ကံဒီထိုက်နေတဲ့အချိန်ခါမှာဒီကလေးမလေးဟာတရက်နှစ်ရက်တော့အဲ့ဒါထိတ်လန့်ပြီးတော့တခါတည်းဒီလိုဖြစ်တာကိုနောက်ကျတော့ငโกဘီစာတိုက်ကံကဝစ်ကြွေးကမလွတ်တော့တခါပြန်ပြီးတော့တဖာတဲ့သူ့မှာစားစရာတောက်စရာကလည်းနေပါလာတဲ့ကသူ့ကံကလည်းဝတ်ကလည်းမလွတ်သေးဘူးအတိတ်ကဝစီဘေးဒကမြက်ထားတဲ့ကံကိုမလွတ်သေးတော့ဘယ်လိုဖြစ်လာလဲဆိုတော့ငโกဘီစာအတိုင်းပဲပြန်ဖြစ်นกุบีซะအတိုင်းပြန်ဖြစ်တော့သူတော်စင်ပုပ်ကိုကလည်းပဲအောက်ကိုကြည့်နေတဲ့တယောက်ဝင်လာတော့ကြောက်ခဲလေးတစ်လုံးချတယ်လူတယောက်ဝင်လာရင်ကြောက်ခဲလေးတစ်လုံးချနောက်တယောက်ဝင်လာရင်ကြောက်ခဲလေးတစ်လုံးချနောက်တယောက်ဝင်လာရင်ကြောက်ခဲလေးတစ်လုံးချကြောက်ခဲပုံကြီးကတခါတည်းအများကြီးဖြစ်လာတာပေါ့ဗျာအများကြီးဖြစ်လာတော့တခါတည်းအဲ့ဒီကလေးမလေးနဲ့တခါပြန်တွေ့ဆုံးမြန်ရောတဲ့ဆုံးမြန်တဲ့အချိန်ခါကျတော့ကလေးမလေးကိုကဲကြည့်စားနဲ့နဲ့တဲမိုက်ပါလားနဲ့ဖယားမကြိုက်တဲ့ဥစ္စာတွေငါဗရင်ရှင်ပေးပြီးတော့ဗရင်ရှင်ပေးပြီးတော့ကြည်စားနဲ့ငါမှတ်ထားလိုက်တဲ့အမှတ်တရားကြည်စားမှကြောက်ခဲတွေကြည့်ငါတယောက်ဝင်လာရင်ငါကြောက်ခဲတစ်လုံးချထားတယ်တယောက်ဝင်လာတယ်တယောက်ဝင်နေဒီကြောက်ခဲတွေကအပြစ်တွေကနဲ့နဲတာမဟုတ်ဘူးအဲ့ဒါတွေတော့နဲ့ခါရမှာပဲလို့သူတော်စင်ပုဂ္ဂိုလ်ကြီးကအဲ့ဒီကလေးမလေးပြောပြီးတော့အဲ့ဒီကလေးမလေးကအဲ့ဒီကြောက်ခဲတွေမြင်ပြီးတွေးပြီးတခါတည်းကြောက်ပြီးတော့ဝက်ကလည်းလွတ်မှာဘူးမလုတ်တော့ဘဲနဲ့အဲ့ဒါသီလသမာဓိပညာပြည့်စုံသွားပြီးတော့သူ့မှာအသိဉာဏ်ဝိဇ္ဇာဉာဏ်လေးတွေရပြီးတော့အဲ့ဒီကလေးမလေးကသေတော့ဘာဖြစ်တယ်လဲတဲ့နတ်ပြည်၆တပ်သွားပြီးတော့နတ်သမီးဖြစ်တယ်သူတော်စင်ပုပ်ကိုသေတော့ဘယ်သွားဖြစ်လဲတဲ့အဝေစီကြာဘာကြောင့်လဲတဲ့ကိုယ်အပြစ်ကိုကိုမချုပ်ဘဲနဲ့ကိုယ်စိတ်ကိုမစစ်ဖဲနဲ့သူများစိတ်တွေသွားစစ်သူ့အတိတ်ကကံပါလာတဲ့ဥစ္စာကိုကံကံအကျိုးကိုမသိဘူးမသိတော့သူများစိတ်ကိုသွားပြီးရှုတယ်တဲ့အဲ့ဒါကြောင့်မလို့သူတော်စင်ပုပ်ကိုကြီးဟာအပင်ငရဲကြသွားတယ်ဘာကြောင့်လဲတဲ့ကိုယ်စိတ်ကိုကိုမစစ်လို့သူများစိတ်ကိုသွားစစ်လိုက်လို့အဲ့ဒါကြောင့်မလို့တရားဓမ္မများအသိပေးပါတယ်ဗျာဥပဒေသူများစိတ်တွေများသွားမစစ်ကြနဲ့ကိုယ်စိတ်သာကိုယ်စစ်ကြလို့ဖယားကလည်းအတိတ်အနာကပြည့်စုံပါကာလာသုံးပါရှိတယ်အ ਨੇ ကအတိတ်ကိုလည်းမတွင်းနဲ့မရောက်သေးတော့အနာကစိတ်ကိုလည်းမမြောင်းနဲ့ပြည့်စုံပါပေါ်လာတဲ့ယုံနံကိုသိရမယ်လို့ဖယားကဟောထားတယ်ပါလေအဲ့ဒီတော့ဝစီဘိဒကံများမြက်တိုက်ရပါတယ်လို့အဲ့ဒါကြောင့်မလို့ဒီအသိလေးဟာအော်ငါဤတရားကြီးကငါဆရာပါလားလဲငါမသိတဲ့အလုံးကိုသူသိပါလားငါလည်းအစတုန်းကသူများစိတ်ကြီးငါရှုလာခဲ့တယ်ငါစိတ်ငါမစစ်ခဲ့ဘူးငါစိတ်ငါစစ်လာလို့ငါအခုတော့ငါစိတ်ငါစစ်ပြီတဲ့မှန်တဲ့တရားပါလားလို့ကိုယ်စဉ်အဲထိုးထွင်းပြီးတော့အဲ့ဒါဆရာတင်မိပါတယ်လို့အဲ့ဒါကြောင့်မလို့တရားဓမ္မများလည်းဥစဉ်အသိပေးတာသူများအပြစ်ကိုမရှုလိုက်နဲ့ကိုယ်အပြစ်ကိုရှုဖယားကသူများအပြစ်ကိုမရှုရဘူးတဲ့ကိုယ်အပြစ်ကိုရှုရမယ်လို့ဖယားကဟောတယ်သူများအပြစ်ကိုရှုလိုက်ပြီဆိုရင်ဇုံလုံးမြုပ်တခါတည်းသုံးလုံးမြုပ်လိမ့်မယ်အဲ့ဒါကြောင့်မလို့အသိပေးတာပါ